ငစားနဲ့ illusional trap ဆိုတာဘာလဲဆိုရင်ကိုယ့်ရဲ့လက်ရှိ relationship မှာအဆင်ပြေမနေဘူးကြောက်ကစားဖြစ်နေတယ်ကိုကခဏတာစီးအပြင်ထွက်သွားတဲ့ချိန်တခြားသူတတိယပါတီကနည်းနည်းလောက်လေးဖေးမပေးတယ်ကျင်နာပေးတာနဲ့အဲ့ဒီပုံရိပ်ကိုအစ်စ်ထင်ပြီးရွေးချယ်မှုတွေပါရောင်းဝါးဖြစ်စေသွားတဲ့အချိန်ပေါ့မုံရင်းရှိနေတဲ့ relationship ကိုတော့မတူသလိုမတန်သလိုနဲ့စွန့်ပစ်တော့မယ်ဆိုပြီးတော့ဖြစ်လာခြင်းမျိုးပါဆိုတော့ဘာကြောင့်လဲဒါကတော့ဒီ illusion ဖြစ်စေတဲ့ငစားကြောင့်ပဲဘလို့ငစားတွေလဲဆိုရင်တော့ဥပမာအဖြစ်၃မျိုးရှိတယ်တစ်ခုကငွေကြေးနဲ့ပိုကောင်းတဲ့လမ်းနောက်တစ်ခုကတော့စိတ်ချမ်းသာမှုဒါမှမဟုတ်ရင်ကျင်နာယူရမှုနောက်တစ်ခုကတော့ကိုယ့်ရဲ့ယက်တီရှင်သန်မှုထွက်ပေါက်လို့ဆိုရမယ်ဒီလိုငစားနဲ့ချိတ်မိသွားတာနဲ့ကိုတိဆောက်ထားတဲ့အခြေရေးကြီးတစ်ခုလုံးကမောက်ကမနဲ့လဲပြလောက်အောင်ထိပြတ်သွားစေပါတယ်ကောင်းပြီခံရတဲ့သူတယောက်အနေနဲ့ကြတော့ဘာဆက်လုပ်တင်တယ်လဲဘာမှများများဆဆလုပ်လို့မရပါဘူးဘေးကခဏထိုင်ကြည့်မယ်သို့မဟုတ်ဝါးကူဖေးမလားကာယကံရှင်ကိုယ်တိုင်ကအဲ့ဒီထောင်ချောက်ထဲကနေထွက်လာနိုင်ခြင်းဒါမှမဟုတ်ရင်အမြင်မှန်ကိုရှင်းရှင်းလင်းလင်းသိသွားခြင်းမှပြန်ဆင်ပြေသွားနိုင်မယ်သို့တော့အရင်ကလိုတော့ချုံးမိမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့သူကထောင်ချောက်မိလို့ဝေဝါးခဲ့ပေမဲ့တစ်ဖက်ကခံလိုက်ရတဲ့သူကတော့တန်ဖိုးချင်းရှင်ပြီးအလဲလိုက်ခံရခြင်းနေဒါကြောင့်ယုံကြည်မှုတွေပြတ်သွားမယ်ပြီးရင်ပြန်တိဆောက်ဖို့အချိန်တွေအများကြီးထပ်ပေးရတော့မယ်ပြောရရင်တော့ဒီခီဟာအနာတွေတွေးတိတ်ဖို့အတွက်ပတ်တီးတွေအများကြီးနဲ့ကျစ်ဆက်ဖို့တော့လိုသွားပါလိမ့်မယ်